谁强大？路亚三大提拔。ပါကလူပူဇော်ရအောင်ခမရာကပိလာပြည့်ရှင်ထေဘရင်သုံးတော်တနာဤဘုဒ္ဓဘွေရာဂေါရမမြေတွင်သိဒ္ဓတာဘုရားသခင်သည်ဗောဓိညောင်ရွှေပလင်း၌နေမဝင်ငယ်ချွေရန်ဆုံးတသိန်းနှင့်တနာဘူမန္နမင်းကိုယ်တော်အောင်ပွဲတော်ခံခဲ့ရလေပြီကုသလအကုသလပရိစ္ဆာဆုံးလဲ31ဘုံခရိုင်ဝဲအိုမင်းလက်ပိုင်းနာမင်းလက်ပိုင်းသေမင်းလက်ပိုင်းဖွဲ့ချီခိုင်းရစ်ပါလူနန်းနဲ့မြမပယ်လေးရွာဘဲခါမှရတ္တိချင်းမရှိခဲ့မွေးဘေးကတန်တန်သေဘေးတန်အမျိုးမျိုးနဲ့ဘဝဆိုးဘဝယုံမှဒီတကားအစပြုတ်ပြီလို့ကုသိုလ်ကံအကုသိုလ်ကံနှစ်စီးနဲ့အဘိသင်္ခါရမံပူကြီးကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီဓမ္မသင်္ကနီဝိဘင်းကထာယမိုက်ပထံအဘိဓမ္မခုနှစ်ကြောင့်ကိုဗောဓိနံရိတ်ငြိမ်ဝဲသမ္မစဉ်တရိခန္ဓာမညာရှာလူကြည်လျင်ယောက်ျားမိန်းမအဋ္ဌိပုရိသာတတ္တဇီဝဘယ်မှာမှရှာလူမရငါသူလဲအရှင်မရှိအတ္တဒိဋ္ဌိမျိုးကိလေသာမန်လူဆိုကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီအလိုမပြည့်နိုင်တဲ့အာယုန်တွေကိုဆွဲလန်းသမျှကာမုတ်ပါရန်လူအများအပူပွားအယူမှားတို့နဲ့တွဲရသမျှဒိဋ္ဌုပ္ပါဏံအကျင့်လွန်အကျင့်ရုပ်တို့နဲ့အပေါင်းလုသမျှသီလပါရုပ္ပါဏံငါကယောက်ျားသူကမိမငါကတော့လူချင်းသူကတော့တေးရရှာပြီးလူတွေနှတ်တွေဗြဟ္မာတွေရှိတယ်လူအသေးမှဆွဲမှသမျှအတ္တဝါရုပ္ပါဏံလေးစုံရွယ်ဘေးရန်ဥပဒံတတိုင်းနှင့်ခန္ဓာမဘူမိုက်ကြီးကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီလူဖြစ်လို့လူသေးနတ်မြမဖြစ်ပြန်တော့စူတီလို့ကြွေဟောဒီခန္ဓာမျိုးစုံဖြစ်သမျှယောဂမျိုးစုံကြောင့်သေသူများတွေတတ်လို့ခါခါသေကိုကိုကိုပင်တတ်လို့ထခါသေဖျားဖြစ်ခြင်းအာကြီးလို့လှူခဲ့ရတဲ့အသက်ပေါင်းများစွာသေဒီတကားအရှိဝတ်မအသေးလွရလေးပြီသေရတဲ့ဆိုတဲ့အသုံးစကားငါနာမှလုံးဝမကြရတော့ပြီငါမျက်စီထဲမှာလည်းလုံးဝမမြင်ရတော့ပြီအနတ္တညာသောအစဉ်ဖြင့်သေမင်းကြီးရဲ့မိထူးတဲ့မစ္စုမန်းဆိုတဲ့ဘုမှုကြီးကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီ။ဒေဝဗုဒ္ဓမောင်ကိုလည်းအောင်တော်မူပြီးအဘိသင်္ကာရမောင်ကိုလည်းအောင်တော်မူပြီးကိလေသာမောင်ကိုလည်းအောင်တော်မူပြီးခန္ဓာမောင်ကိုလည်းအောင်တော်မူပြီးမစ္စုမောင်ကိုလည်းအောင်တော်မူပြီးမင်္ဂဘာကိုအောင်ရင်တော်မူသောဗုဒ္ဓသတ္တော်ထေရှားသဗ္ဗညုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားဤမှပုပ္ပဝါပံမျိုးစုံတို့ဖြင့်ဤမနိဗ္ဗာန်ကိုရည်မှန်း၍ပူဇေမသက္ကလူရန်ပူဇော်ပါကုန်၏အရှင်မြတ်ဖရာယနေ့ယခုသက္ကလူတန်ပူဇော်ရသောအကျိုးအကြောင်းဖရာတပည့်တော်တပည့်တော်မှအပေါင်းတို့သည်
ပရိသန္တိနေခြင်းဆေရဥခြင်းဆေရနာခြင်းဆေရသိခြင်းဆေရပေါင်းတို့ဤကေယကုံရာညင်ရာဖြစ်သောနိဗ္ဗာန်ရွှေပြည်မြတ်သူဝိဘောတူတူနှင့်ရလွယ်ရောက်လွယ်ကျင့်ကြံကြိုးစားအထောက်နိုင်သောအမျိုးကောင်းသားယရနာအမျိုးကောင်းသမီးယရနာများဖြစ်ရပါလူဤအရှင်မြတ်ဖရာဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးဘူဇော်ဖူးမြော်မှန်လျော့ကတော်ကြရအောင်ခမညာဩကာသဩကာသဩကာသကာယကံဝစီကံမနောကံတပ္ပဒေါသခသိန်သောအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖယားယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါးတို့ကိုအယုအသေးအလေးအမြတ်လက်ဆုံးမူ၍ရှိခိုးဘူးသောဖူးမြော်မှန်လျော့ကရောပါဤအရှင်ဖယားတရှိကြံမှာစိတ်ချမ်းသာ၍တို့ရဆန္ဒပြီးဝစေကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေအလုံးမှာဖရာမျက်ဆုံးယရနာတရားမျက်ဆုံးယရနာတန်ခါမျက်ဆုံးယရနာယရနာမြတ်သုံးပါးတို့အားယိုတိမြတ်နုလက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောချတော်တက္ကိစ္စကာရဝပဏမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကြံမာခြင်းခွန်အပ်လပြေဝခြင်းဉာဏ်ပညာကြီးခြင်းဆန့်ရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့ခြင်းတရားကိုခြင်းဉာဏ်ကျိုးကိုအထုတ်နိုင်ကြကုန်သည့်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့ဉာဏ်ဆောစွာကိုစီကိုငါမျက်မှောက်ပြုလွယ်နိုင်ကြပါစေ။ဤတဲ့ဆိုရင်ပြည့်ရပါလို့ရှင်ဖေဟာအာဘန္တိတိတရေနာသာအထေင္ကသမနာကတံဥဘောတထသီလံဓမ္မံယာစာမိအနုဂဟံကတဝါသီလံဒေထမေဘန္တိဒုတိယပိအာဘန္တိတိတရေနာသာအထေင္ကသမနာကတံဥပောတထသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဘန္တိတတိယပိအဟံဘန္တိတိတရေနာသာအထေင္ကသမနာကတံဥပောတထသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဘန္တိယမံဝဒမိတံဝဒေထအာမဘာနိပါအရှင်ဖရာဓမ္မတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Pau-dan-dara-nang-gi-sa-mi, Dhamma-dara-nang-gi-sa-mi, Dhangan-dara-nang-gi-sa-mi. Pau-dan-dara-nang-gi-sa-mi, Dhamma-dara-nang-gi-sa-mi, Dhangan-dara-nang-gi-sa-mi. Dudiyambi-bau-dan-dara-nang-gi-sa-mi, Dudiyambi, Dhamma-dara-nang-gi-sa-mi, Dudiyambi, Dhangan-dara-nang-gi-sa-mi. Dudiyambi-bau-dan-dara-nang-gi-sa-mi, Dudiyambi, Dhamma-dara-nang-gi-sa-mi, Dudiyambi, Dhangan-dara-nang-gi-sa-mi. Dadiyambi-bau-dan-dara-nang-gi-sa-mi, Dadiyambi, Dhamma-dara-nang-gi-sa-mi, Dadiyambi, Dhangan-dara-nang-gi-sa-mi. Dadiyambi-bau-dan-dara-nang-gi-sa-mi, Dadiyambi, Dhamma-dara-nang-gi-sa-mi, Dadiyambi, Dhangan-dara-nang-gi-sa-mi. Tarana gamanam baribonam. Hama bhaniva shimpaya. Bhanati bhata viramani taikavaram tamadiyami. Adena dana viramani taikavaram tamadiyami. Abhyama sariya viramani taikavaram tamadiyami. Mudavara viramani dekhavarandamadiyami Turamiraya misabhavaradhana viramani dekhavarandamadiyami Vigala bhojana viramani dekhavarandamadiyami Nesa gita varita vituka dadana malagana vilepana Dharana, Mandana, Vibhudana, Dhana, Viramani, Thikavarandamadiyami, Osadayana, Mahadayana, Viramani, Thikavarandamadiyami. Tidharani, Nathaha, Athinga, Tamanagadam, Ubodhata, Thilanda, Mandarugan, Gadawa, Abhamadi, Nathambadita. Amma, Bandiva, Shimpaya. Tadhanado, Nitnatongaya, Chosenani, Koza, Dagri, Tondoya, Shisepini. ตรีญุลาสันตองเยณท่องเสสิกุณีออตุบาลสนิยะมันนิดะนิตาจีปิยุณิขยายปิยุณิမျိုးเนอัญชันนายวาธรรมตายะตาธนาสินดาจောင်းไดธรรมระติมหาธรรมตวาธรรมยุจောင်းนอจีတွင်ศีญจิมะปิโลอติอัปปมาดะธรรมระตะเมกะสินสกุณีปิเน ရှင်ကြီးလိမ္မာဓမ္မရတ္တကလေးချာနဲ့သတ္တုနှစ်ပြည့်အထိမ့်မှတ်မတ္တယဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ရှင်ဟောတိုင်းဒေသကြီးတကုံမြို့အသည့်မြောက်ပိုင်းသုံးစနစ်တို့ချက်ရက်ွက်ရနာဘုံလမ်းအမှတ်40ချောက်ဦးမြတ်တန်းဆန်းတော်သိင်္ဂီမိုးသမီးပူကြီးအောင်ဦးမခိုင်ငင်းငင်းဆန်း ตามองก้องเงินสัมมีมองขั้นพงสัมมีตาสุรุอีอมตะฐานะธรรมฐานะဖြစ်ဖြင့်ဟောကြအပ်သောပမာဒနှင့်အပမာဒအကြောင်းတရားဒေသနာတော်ယမုရာရဲ့ဒေသနာတော်ဤထဲမှာဒီစကားလုံးနှစ်ခုဟာ လေးလာမှတ်သားပြီးတော့အထူးတတိထားပြီးဖယ်ရှားဖို့နဲ့လိုက်နာဖို့ပြုလုပ်ကြရမှာဖြစ်တယ်ပေါ့မြန်မာလူပြန်တဲ့အခါကျတော့ပမာဒကိုမေ့လျော့ခြင်းနဲ့အပမာဒကိုမမေ့လျော့ခြင်းတို့အဲ့ဒါလောက်ပဲပတ်သက်ပြန်ကြတော့လောကလူတွေဟာ ပေါ်သွားစရာလားစရာကိစ္စရှိတယ်မေ့နေလိုက်တာလို့ပြောကြတယ်ဘယ်ဟာဖြင့်မေ့နေတယ်ဘယ်ဟာဖြင့်မမေ့ဘူးနဲ့ပြောလို့ပြောထားရှိကြတယ်အဲ့ဒီအလုံးကိစ္စနဲ့ပတ်သက်ပြီးမေ့တာမမေ့တာနဲ့ဒီအပမာဒနဲ့ပမာဒနဲ့အပမာဒ
သက်ဆိုင်မှုရှိသလားဆိုတာမေးလျော်တယ်ဆိုတာဘယ်လိုအတိုင်းတာနဲ့မေးလျော်တာကိုပြောတယ်လေအပမာဒဆိုတဲ့မမေးမလျော်ခြင်းကရောဘယ်အတိုင်းတာကိုဆိုလိုတာလဲဆိုတာကိုယသောဗျာသတ်မှတ်ပေးထားတဲ့စကားဝဟာရအတိုင်းနိုင်ယူမှတ်သားကြဖို့လိုတယ်ပေါ့အပမာဒကိုမပြောခင်ပမာဒဆိုတာဘယ်လိုဟာလဲပမာဒတရားအပမာဒတရားဒီနှစ်ခုနဲ့ပတ်သက်ပြီးတော့ကွယ်ပြားချမ်းသာမှုဟောကြားထားတာကိုလေ့လာမှတ်သားဖို့ယသောဗျာကဓမ္မပရဒေသနာတော်မှာအပမာဒောအမတပဋ္ဌံပမာဒောမစ္ဆုနောပဋ္ဌံဒီစကားလုံးနှလုံးကိုတွဲဖက်ပြီးတော့ဟောထားတာလေးကြည့်လိုက်အပမာဒောအပမာဒဆိုတဲ့တရားသည်အမတပဋ္ဌံမတိယစင်စစ်မှန်တဲ့နိဗ္ဗာန်ရဲ့အကြောင်းတရားဖြစ်တယ်ပမာဒောပမာဒဆိုတဲ့မေးလျော်တဲ့တရားကတော့မစ္ဆုနောတန်တရာထဲမှာမကြာခဏသိဆုံးရခြင်းပဒံအကြောင်းဖြစ်တယ်လို့လောကကြီးမှာဒီပမာဒနဲ့အပမာဒရဲ့ကွဲပြားခြားနားတဲ့အကျိုးသက်ရောက်စေပုံတွေကိုမြတ်စွာဘုရားဟောထားတာဖြစ်တယ်ဆိုလိုတဲ့အဓိပ္ပာယ်ကတော့အပမာဒသည်နိဗ္ဗာန်ရောက်ကြောင်းတရားပမာဒသည်တန်တရာထဲမှာဖမ်းမှန်တဘောပြီးတဘောဥချင်းနာချင်းသိချင်းနေနဲ့ကြုံတွေ့ရတဲ့တရားလို့အဲ့ဒါလို့ဒေသနာတော်မှာဟောခဲ့တာဒီဒေသနာတော်ရဲ့ထိရောက်မှုပါလေပဲအလွန်ကြီးမားတယ်ဘုရားဘာသာမဟုတ်တဲ့ရမဏဘာသာကိုကိုးကွယ်တဲ့အတောကဘယင်ကြီးဆိုတာဒီအပမာဒောအမတပဒံပမာဒောမစ္ဆုနောပဒံဆိုတဲ့ပမာဒနဲ့အပမာဒခွဲခြားဟောတဲ့ဒီဒီသနာကိုနားလိုက်တာနဲ့ဘုရားဘာသာဖြစ်သွားတော့အနောထမင်းကြီးကိုလည်းပဲယမသမိုင်းမှာရှင်ဓမ္မတတိလို့ခေါ်တဲ့ရှင်အရဟံကဒီတရားကိုဟောခဲ့တာပဲဖြစ်တယ်ပေါ့အဲ့တော့ဒီတရားဟာပုရပ္ပသာတို့ရဲ့ယင်းတဲ့နှလုံးထဲမှာအလေးနဲ့ထားမှတ်သားကြရမယ့်တရားနှစ်ခုဖြစ်တယ်ဆိုတာသိချားတယ်ပေါ့လောကမှာကြီးပွားတိုးတက်မှုတွေနဲ့ပတ်သက်ပြီးတော့လည်းပဲယသောဗျာဟောထားတဲ့ဒေသနာတစ်ပုဒ်ကအပမာဒေနမဃဝါဒေဝနံတိထတံကတောညမာရီတိနေကြတဲ့တရားဆိုတဲ့တရားမင်းဆိုတဲ့ပုဂ္ဂိုလ်ဟာအပမာရရဲ့စွမ်းဆောင်မှုကြောင့်နတ်တွေကိုအစိုးရတဲ့တရားဖြစ်ရတယ်အဲ့တော့ဒါတရားဘောကရောက်စေတယ်ဆိုတော့အမတ္တမနှိမ့်တဲ့အကျိုးတရားကိုပြောတာခொနဒေသနာတော်ကိုကြည့်မယ်ဆိုရင်အပမာဒောအမတ္တပဒံနိဗ္ဗာန်ရောက်စေနိုင်တဲ့တရားပဲတရားလောက်ကတော့ထည့်ပြောစရာတောင်မလိုဘူးလို့ဆိုလို့သို့သောလောကီလူသားတွေကယာရုကွန်သိစိတ်ဆိုင်ဥစ္စာကိုရချက်နေဆိုလို့ရှိရင်လေအပမာဒရှိရမယ်ဆိုတဲ့သဘောတရားကိုမြတ်စွာဘုရားဖော်ညွှန်ခြင်းပဲဖြစ်တယ်တန်တရာထဲမှာလည်းပဲထိတ်တန့်ကြတဲ့နေရာကိုရချင်တယ်ဆိုရင်အပမာဒရှိရမယ်သူဆိုလိုတယ်ပေါ့အပမာဒရှိရအပမာဒဟာထိတ်တန့်ကြတဲ့နေရာကိုပို့ဆောင်ပေးနိုင်တယ်လို့တန်တရာထဲကလွတ်ချင်တယ်ဥချင်းနာချင်းသိချင်းဆင်းရဲတွေနဲ့မတွေ့ချင်တော့ဘူးပြရမမတည်ရတဲ့နိဗ္ဗာန်ဆိုတာကိုရောက်သွားခြင်းနဲ့ဆိုလို့ရှိရင်အပမာဒောအမတပဋ္ဌာဒီအပမာဒတရားပဲလို့ယသောဗျာဟာတန်တရာဝုကလွတ်ဖို့လဲအပမာဒတန်တရာထဲမှာလည်းပဲထိတ်တန့်ယာဒူးရဖို့
စိဘာဥစ္စာတုတ်တဖို့ဆိုတဲ့အပမာထလို့ဟောတာဖြစ်တယ်။ဒီဒေသနာနှစ်ခုခြေလိုက်တာနဲ့ပဲ။တန်မြာထဲမှာထိတ်တန်းဘဝမှာနေချင်သလား။သို့မဟုတ်တန်မြာဘုကလွတ်ချင်သလား။ဘာရှိရမလဲဆိုရင်အပမာထရှိရမယ်ဆိုတဲ့အဓိပ္ပာယ်ဟာထင်ရှားလာတယ်ပေါ့နော်။ပညာရှိသူတော်ကောင်းတွေဟာအပမာထရဲ့အကျိုးကိုကောင်းစွာနားလည်သဘောပေါက်သဖြင့်ယသဗျာကထောက်ပြတယ်အပမဒံပတံတန္တိပမဒောဂရဟိတောတရာလောကမှာကြီးပွားတုတ်တဲ့ချင်းအပမရာဟာရေးပါတယ်သို့မဟုတ်တန်မြာဝကလွတ်မြောက်ဖို့နိဗ္ဗာန်ရောက်ခြင်းနဲ့အပမရာဟာရေးပါတယ်ဒါကြောင့်မို့ပညာရှိသူတော်ကောင်းတွေကအပမဒါကိုချီးမွမ်းပြောဆိုကြတယ်လို့ဆိုတယ်အပမရာကိုချီးမွမ်းရတယ်လို့လောကမှာအောင်မြင်မှုမရဘဲနဲ့ကြာဆုံးသွားတဲ့ပုဂ္ဂိုလ်တွေတန်မြာဝဆင်းရဲတဲ့မှာနင်မွန်းပြီးတော့အောက်တန်းနောက်တန်းရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့ပမာဒါကြောင့်ဖြစ်တာဖြစ်လို့ပမာဒောဂရဟိတောတရာပမာဒါဆိုတဲ့တရားကိုတော့ပညာရှိသူတော်ကောင်းတွေကရှုတ်ချတယ်လောကမှာပမာဒါဆိုတဲ့အကြောင်းတရားဟာလူဘဝမှာလည်းအောက်တန်းနောက်တန်းကိုရောက်စေတယ်တန်မြာထဲမှာလည်းဆင်းရဲဒုက္ခတွေနဲ့ကျုံတွေ့ဈေးနိုင်တယ်နိဗ္ဗာန်နဲ့အလံဝေးပြီးတော့အောင်မြင်ကြီးပွားမှုမှန်သမျှအဟံတာဖြစ်တဲ့တရားဖြစ်လို့ပမာဒောဂရဟိတောပမာဒကိုတော့ကဲရှုတ်ချရတယ်လို့ဒီဟောတာနော်ဒါပြင်ကောင်းပြီအပမာဒကိုဘာကြောင့်ချီးမွမ်းတယ်လဲဆိုတာလေးကိုကြည့်ရအောင်အပမဒောသဗ္ဗတံပတိနံမူလံအပမရတရားဆိုရဟာလောကမှာအောင်မြင်မှုကြီးပွားတိုးတက်မှုအာလုံးရဲ့အကြောင်းရင်းဖြစ်လို့ခြိမှန်းရတာဖြစ်တယ်ရှင်မဘုဒ္ဓဂေါသကအကြောင်းပြပြောထားတဲ့အခါမှာသဗ္ဗေတံလောကိယလောကုတ္တရဝိသေသနာလောကုတ္တရနံဝိသေသနာပဋိလာဘကာရဏတ္တာလောကမှာထူးခြားတဲ့ယာတုကုန်သိန်းစီစဉ်ဥစ္စာပဲဖြစ်စေလောကုတ္တရာဘက်မှာအစင်မြင့်တဲ့တရားဓမ္မပဲဖြစ်စေအပမရကရှားစေနိုင်တဲ့အကြောင်းဖြစ်တယ်ခြေခံအကြောင်းဖြစ်တယ်ဒါကြောင့်အပမာဒကိုချီးမွမ်းညားတယ်လို့ဆိုလို့ဒါကြောင့်မို့အပမာဒောသဗ္ဗတံပတိနံမူလာအောင်မြင်မှုကြီးပွားမှုအားလုံးရဲ့ခြေခံအကြောင်းဟာအပမာဒပဲဒါဖြင့်ပမာဒကြတော့ဘာကြောင့်ကဲရရှုပ်ချကြသလဲဆိုရင်သဗ္ဗဝိပတိနံမူလဘဝတော်ပျက်စီးဆုံးရှုံးမှုပျက်စီးမှုဆုံးရှုံးနစ်နာမှုအောက်တန်းနောက်တန်းကြမှုဆိုရက်အခြေနေဇိုးတွေအလုံးကိုဖော်ဆောင်တာဟာပမာဒပဲဖြစ်တယ်။ဒါကြောင့်ပမာဒဟာကဲရှုပ်ချရမယ်လို့ဆိုလို့လောကလူတွေဟာလူဖြစ်လာလို့ရှင်လဲမနှုတ်သဒေါဖက်ကဘုံကံမဲ့မဲ့မွဲတဲ့ဆင်းရဲတဲ့လူမျိုးဖြစ်တယ်စားเสียတော့เสียမရှိနေเสียထိုင်เสียမပြည့်မစုံလူဘဝရောက်လာတော့လည်းပဲဆင်းရဲမွဲတေတဲ့ဘဝမျိုးကိုပို့တာဟာပမာဒကပို့တာပဲဖြစ်တယ်ဒါကြောင့်ပမာဒဟာကဲရှုပ်ချရမယ်တရားဖြစ်တယ်အပယုပတိဝါတပ္ပပမာဒမူဒိကာအပေလေးပုံရောက်သွားတဲ့သရဝါရီဟာပမာဒကိုခြေခံလို့ရောက်သွားကြတာပဲဖြစ်တယ်ဆိုတော့ပမာဒဟာတကယ်ကိုအောက်တန်းနောက်တန်းကြလူ့ဘဝဆုံးရှုံးမှုတွေနစ်နာမှုတွေ
ဒါတွေကိုဖြစ်စေနိုင်တာပမာရပဲအပေလေးဘုံရောက်သွားတာပမာရအကြောင်းပဲရောက်တယ်အဲ့တော့ဒီတရားဟာမိမိတို့တဏ္ဍာမှာလက်ခံရမယ့်တရားမဟုတ်ဘူးရှုတ်ချရမယ့်တရားဖြစ်တယ်ဘုံအလွန်ကြောက်မဲ့ဖွယ်ရကောင်းတဲ့ဘေးစုကတ်စုကိုဖြစ်စေတဲ့တရားဖြစ်လို့ဒီတရားကိုဘုန်းကြီးတို့တွေကိုယ်ရင်နဲ့နှလုံးထဲမှာကိုယ်တဏ္ဍမှာရှိမရှိစစ်စစ်ကြဖို့လိုတယ်ပေါ့လူတိုင်းလူတိုင်းဟာကိုယ်ခန္ဓာကိုယ်မှာယောဂဝေဒနာဖြစ်လာရင်ထိုယောဂဝေဒနာရဲ့အပြစ်ကိုသိလို့ရှိရင်ယောဂဖြစ်မှာကြောက်ကြတယ်ပေါ့ယောဂဆိုကိုယ်တဏ္ဍမှာရောက်လာရင်ကြောက်ကြတယ်လို့ဒီဘဝမှာဒုက္ခရောက်သွားစေတတ်တဲ့ပမာရရှိတာကြတော့လူတွေဟာကြောက်ရမှန်လာရမှန်ကိုမသိဘူးဖြစ်တယ်ပေါ့တကယ်ကြောက်เสียရကောင်းတာကတော့ယောဂဆိုတဲ့ကြောက်เสียရကောင်းတာတော့ပမာဒဆိုတဲ့တရားပဲဖြစ်တယ်ပေါ့ဒါကြောင့်မို့ပမာဒနဲ့အပမာဒမှာပမာဒဆိုတာဘယ်လိုဟာလဲမြတ်စွာဘုရားကရှင်းလင်းဟောကြားထားတဲ့အဘိဓမ္မာဒေသနာတော်ထဲမှာဝိပင်္ဂပါဠိလို့ခေါ်တယ်အဘိဓမ္မာခုနှစ်ကျမ်းရှိတဲ့ထဲမှာဒုတိယမြောက်ကျမ်းဝိပင်္ဂကျမ်းမှာပမာဒဆိုတဲ့စကားလုံးကိုဘယ်လိုဖွင့်ဆိုထားလဲတမန်အားဖြင့်မေးလျော်ခြင်းဆိုတာဘာမေးတာလဲအရာထဲမှာပြောနေတဲ့ငါလုံးစရာရှိတာမေးနေလိုက်တာသွားစရာရှိတာမေးနေလိုက်တာအဲ့ဒီဟာတွေလားဘယ်တိုင်းတာကိုဆိုလိုတာလဲဆိုတာကိုသဘောပေါက်နာလဲမှအထိပမာရတရားကိုဖယ်ရှားနိုင်မှာဖြစ်တယ်ပမာရတရားကိုတည်တည်ချာချာမသိဘူးဆိုလို့ရှိရင်တော့ဒီပမာရကိုတက်ခန့်ကျင့်သုံးနေဦးမှာပဲဖြစ်တယ်ဒါကြောင့်အဘိဓမ္မာခုနှစ်ကျမ်းထဲကဝိပင်္ဂဆိုတဲ့ဒုတိယအဘိဓမ္မာကျမ်းမှာပမာရဆိုတဲ့စကားလုံးကိုရှင်းရှင်းလင်းလင်းနဲ့ရှင်းပြထားတဲ့အထိပ္ပယ်ကိုမသားချရမယ်ဖြစ်တယ်ရှေးဦးသာတတ္ထကတမောပမာတော်မြတ်စွာဘုရားကရှင်းပြတော့မယ်ဆိုမေးခွန်းထုတ်လိုက်တယ်အေးပမာဒဆိုတဲ့မြန်မာလူမေးလျော်တယ်ဆိုတဲ့ပမာဒဆိုတဲ့တရားဟာဘယ်လိုတရားမျိုးလဲဘယ်လိုအခြေအနေမျိုးကိုဆိုလိုတာလဲဆိုတော့ရှင်းပြကာယဒုစရိတေဝဝစီဒုစရိတေဝမနောဒုစရိတေဝပင်စတုကာမခုနေတုစိတ်တတဝတ္တခောရှင်းရှင်းလေးပြောတာပမာရဆိုတာတခြားမဟုတ်ဘူးတဲ့ဒုစရိုက်လုပ်ငန်းမှာစိတ်ကိုလွတ်ထားတာနော်မကောင်းတဲ့အလုပ်ပေါ့ပျော်မွေ့တယ်လောကလူတွေဟာမကောင်းတဲ့အလုပ်မှာပျော်မွေ့ကြတယ်တော်များများမကောင်းတဲ့အလုပ်လုပ်ရမယ်ဆိုရင်အင်တာမပျော်ကြတယ်ကာယဒုစရိုက်ကိုယ်နဲ့ပတ်သက်တဲ့အကျင့်ဆိုးဝစီဒုစရိုက်နှုတ်နဲ့ပတ်သက်တဲ့အကျင့်ဆိုးမနောဒုစရိုက်စိတ်ထဲမှာဖြစ်တဲ့အကျင့်ဆိုးအဲ့ဒီအကျင့်ဆိုးတွေပေါ်မှာဒီအကျင့်ဆိုးတွေကိုရှောင်ဖို့တတိမထားပဲနဲ့ကိုယ်ရင်နဲ့နှလုံးထဲမှာဖြစ်လာရင်ဖြစ်လာတယ်လို့ဒီပေါ်မှာစိတ်ကိုလွတ်ထားတာဒုစရိုက်လောက်ရမယ်ဆိုရင်လွယ်လွယ်ပဲလှုပ်လိုက်ကြတယ်လို့ဆိုလိုတယ်ပေါ့နော်လွယ်လွယ်ပဲလှုပ်လိုက်ကြတယ်ဒုစရိုက်ကိုဒုစရိုက်မှမသိဘူးပို့ပြီးတော့ခက်ခဲတာလေးတခုပြောရမယ်မနောဒုစရိုက်ဆိုတာကိုကြည့်ဘလို့တိတ်မွေ့လဲဆိုသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ချင်တယ်ဆိုတဲ့အတွေးလောဘနဲ့တွေးလိုက်တာနဲ့တပြိုင်နဲ့အဘိဓါာဆိုတဲ့မနောဒုစရိုက်ဖြစ်သွားတယ်သူများပစ္စည်းကိုမှလိုချင်တဲ့လောဘလို့ဆိုလို့ရပါတယ်ပြာပါရကိုယ်နဲ့မတည့်တဲ့လူပေါ်မှာဒီလူဒုက္ခရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးတွေးမိလိုက်ရင်အဲ့ဒါမနောဒုစရိုက်ဖြစ်လောကလူတွေဟာမနာလိုမရှိစိန်ဖြစ်ပြီးတော့တစ်ဖက်သားဒုက္ခရောက်စီလိုတဲ့စိတ်ဆန္ဒတွေလည်းများကြတစ်ဖက်သားပိုင်ဆိုင်တဲ့ပစ္စည်းဥစ္စာကိုရလိုမှုဆိုတာတွေကလည်းများကြတယ်ပေါ့
Say them are in Chita to get a county for a mobu. Say them are, I say, Pilatan at the Vienna. Manorduce is up Chitavi. Eddie Manorduce Pitago, Pima Madilaifu, Jane Tata, Chican Niraha, Bamara, eh? Do solo report, no? Go ye nema, Dimanorduce Pitau. Pesha Pierman, the Divia, and a sicko. Do say, look away. Go ye. The Bora Nin, Lacanta like us. Era, Pamara, eh, Miliorasa, Era, Piora. Did you have young to a mamma divu? Young to a mamma divu? Now the cook up both them with Mesa Dati. Mesa Dati Sura Gandhiaye Joe Nimpeta, I said. Lura Dana, Pama Joe Shibu. Gudoga, Agudoga, Pa Jo Mamiyahu, Kona Lole, Konyo Miyahu, Sora Lole, Sojo Miyahu, Mota Lode Luri, Jibuan Nide, Drogon Lode Luri, Asien Nide, Kanga Ejos Ramashu. A may if he abuses some Sholole, Pa Jo Mamiyahu, Jibuan, they be in Pirawe, Namohasu Ramashu. ตรวาหะเตบีหนองผิดตาบ่ฮู้ดอกกะมามันเตียะโหหอบโยนနိုင်เนี่ยปกุสว่าบ่ရှိဘူးလို့အဲ့ဒီညင်းဆိုချက်ဆဲရက်ကိုလည်းပဲမိစ္ဆာတေတိလို့ခေါ်တယ်အဲ့ဒါအနေရဲ့အကြီးဆုံးမနောတုဆဲပဲဖြစ်တယ်ဒေါကလူတွေကကိုယ်ကိုယ် ဖြစ်တယ်ပေါ့အပြစ်ဖြစ်လို့ဖြစ်မှမသိဘူးဘယ်ဘာသာမှမကိုးကွယ်ဘူးမယုံကြည်ဘူးဆိုတဲ့လူတွေဟာနောက်ဘဝဆိုတာလဲမရှိဘူးမစင်စားဘူးကောင်းတာလို့ရင်ကောင်းကျိုးရတယ်ဆိုတာလဲလက်မခံဘူးဆိုးတာလို့ရင်ဆိုးကျိုးရတယ်ဆိုလိုတာကကုသကံအကုသိုလ်ရဲ့ကံရဲ့အကျိုးပြအပင်ငယ်ရဲ့ကြတဲ့နတ်ပြည့်ရောက်တယ်ဆိုတာတွေလက်မခံဘူးဆိုတာအကျိုးကိုလက်မခံတာပဲဖြစ်တယ်ပေါ့ အဲ့လိုညင်းပယ်တာအများကြီးပဲ၃၀ဘုံကိုလက်မခံဘူးညင်းပယ်တာကံကံရဲ့အကျိုးညင်းပယ်တာပဲဖြစ်တယ်ပေါ့ကံတရားရဲ့အကျိုးညင်းပယ်ရရောက်တယ်ပေါ့ဘာလို့လဲဆိုရင်ဘုံဆိုတာကံရဲ့အကျိုးအနေနဲ့ဖြစ်တာဟုတ်အဲ့တော့ဘုံဆိုတာမရှိဘူးတို့ညင်းပယ်လိုက်တာနဲ့တပြိုင်နက်မိစ္ဆာဒိဋ္ဌိဆိုရယ်မနောတုဆက်ဖြစ်မှမသိဖြစ်သွား အဲ့ဒီကနေရုံးထဖို့မကြိုးစားဘူးကိုယ်အတွေးခေါ်မှန်တယ်လို့ဆိုပြီးစိတ်ထဲမှာကျဉ်တတ်နေတာအဲ့ဒါတတိဝတ္တခေါ်တဲ့ကိုယ်ကိုယ်သတိမထားမိတော့အဲ့ဒါမနောတုဆက်ဒုဆိုင်မှာစိတ်ကိုလွတ်ထားတယ်လို့ခေါ်တယ်အဲ့ဒါအသိမွေဆုံးပဲ ရှောင်ကြပါလေသူတက်ကိုတက်ချင်းမှရှောင်တယ်သူဥစ္စာခိုးချင်းမှရှောင်တယ်သူများသားများပြစ်မှချင်းမှရှောင်တယ်ကာထုစရိုက်ကိုရှောင်တယ်ဝစီဒုစရိုက်လည်းလိမ်မပြောဘူးဂုံးမတိုက်ဘူးသူများမဆဲဘူးအကျိုးမရှိတဲ့စကားတွေမပြောဘူးဆိုတာရှောင်ကောင်းရှောင်ကြမယ်သို့တော့ခုနအတွေးမြင်တဲ့ပတ်သက်လာလို့ရှင်ခင်မိတယ်ထင်ပြီးတော့ဖာသာတရားကိုပြစ်ပယ်နေတဲ့ပုဂ္ဂိုလ်တွေဟာ အလိုလျောက်ဒုစရိုက်ထဲမှာပဲသူကစိတ်ကိုလွတ်ထားတာနဲ့သွားတူနေတယ်။ကံကံကြီးအကျိုးလက်မခံတဲ့သဘောဖြစ်သွားတယ်။အဲ့ဒါလုံးသိမွေးတဲ့မနောဒုစရိုက်ပေါ်မှာစိတ်ကိုလွတ်ထားတယ်။ဒါကြောင့်မို့မြတ်စွာဘုရားကပမာဒဆိုတာကာယဒုစရိုက်မှာစိတ်ကိုလွတ်ထားတာ။ဝစီဒုစရိုက်မှာစိတ်ကိုလွတ်ထားတာ။မနောဒုစရိုက်မှာစိတ်ကိုလွတ်ထားတာ။ ရှောင်မှုရတတိပဋ္ဌာန်ပဲနဲ့ဒီတရားတွေကိုပဲလက်ခံမိနေတာဒါပမာဒပဲလို့ဆိုလိုတယ်အဲ့တော့တမ္မပြောတဲ့မေးလျော်မှုဆိုတာမဆိုင်ဘူးတရားနဲ့ဒါသူကပြောမယ်မေးတာမဟုတ်ဘူးသူမှခင်မိတဲ့အတွေးရှိတယ်လို့တောင်မှထင်ကောင်းထင်လေအောင်ပဲเนาะနောက်တစ်ခုကပါတော့ဆိုရင် ပင်စတုဝါကာမဂုဏေတုစိတ်တတ္တဝတ္တေခေါ်စိတ်ကိုလွတ်ထားတာကာမဂုဏ်အာယုန်ဒီပေါ်မှာစိတ်ကိုလွတ်ထား
မျက်စိကမြင်ရတဲ့အာယုံပေါ်မှာစိတ်ကိုလွတ်ထားတယ်။ပျော်တယ်။နားကကြားရတဲ့အသံတွေပေါ်မှာစိတ်ကိုလွတ်ထားတယ်။အဲ့ဒီပေါ်မှာပျော်မွေ့တယ်။နှာခေါင်ကနမ်းရှူရတဲ့အနက်လျှာကလဲရတဲ့အရသာခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့အဲ့ဒီပေါ်မှာလဲစိတ်ကိုလွတ်ထားလိုက်တယ်။စိတ်ကိုလွတ်ထားတယ်ဆိုတော့ကျဉ်းနှံ့နေတာကမ္ဘာကအာယုန်ဤနဲ့နေရရင်စိတ်ထဲမှာပျော်မွေ့ပြီးတော့ကျဉ်းနှံ့နေတာလက်ခံနေတာအဲ့ဒါပမာရပဲနော်ပမာရရဲ့အဓိပ္ပာယ်ဖွင့်ဆိုတာအဲ့ဒါမှ၄နှစ်တယ်ပေါ့မြန်မာလူပြန်တဲ့အခါမှာမေးလျော့တယ်ဆိုသိပြီးတော့ဟိုအဓိပ္ပာယ်မပေါ်ဘူးဖြစ်တယ်မေးလျော့မှုဆိုတာအဲ့ဒါကိုပြောတာတဲ့မေးလျော့မှုဆိုတာသူစီအဒီပေါ်မှာစိတ်ကိုလွတ်ထားတာကာမဂုဏ်အယုန်ဤအပျော်ပါးတွေပေါ်မှာစိတ်ကိုလွတ်ထားတာစိတ်ပျော်သလိုနေတာဒါလည်းပမာဒပဲတဲ့ဒါရှေ့ပိုင်းဖွင့်ဆိုတာနောက်တစ်ခါထပ်ပြီးတော့ဖွင့်ဆိုတာပါတော့စိတ်တတဝုသက်ကောဝုသက်ကနုပါတနာမွာစိတ်ကိုလွတ်ထားရုံမကဘူးလွတ်ထားဖို့လည်းပဲအားပေးနေတယ်စူးစားနေတယ်အဲ့လိုနေရုံနဲ့မဟုတ်ဘူးကုသလနံဝါဓမ္မနံဘာဝနာယကုစိတ်ထဲမှာကုသိုလ်ဖြစ်ဖို့ကုသိုလ်တရားဖြစ်ပွားဖို့အတွက်ကြတာအတ္တကိစ္စကာရိတာတလေးတစားလုံးလိမရှိဘူးတဲ့ကုသိုလ်ဖြစ်ဖို့ကြတော့တလေးတစားစိတ်ဝင်စားဘူးလို့ဆိုလိုတယ်အလေးနဲ့မထားဘူးအတ္တတစ္ဆာကာရိတာမပြတ်ပြုလုံးလိမရှိဘူးလုံးချင်တဲ့ခါလုံးပဲရမယံခအဖို့ကောင်းလို့ကြောင်းမြောင်းပါတယ်ဆိုအမျိုးတော့ပါခြင်းပါလိမ့်မယ်သို့တော့ကိုယ်စိတ်ကအလေးနဲ့ထားတာမရှိဘူးအနတ္ထိတအကာရိတတဲ့အခိုင်မာကုသိုလ်ကောမှာစိတ်ကိုလွတ်တင်လွတ်ထွက်တဲ့တရားအဖြစ်စိတ်ထဲမှာအခိုင်မာတိဆောက်တာမျိုးမရှိဘူးတဲ့အောလိနဝုဒ္ဓတာကောင်းတဲ့အလုပ်လုပ်ရမယ်ဆိုရင်ဥမာမဲ့တရားနာသွားရမယ်တရားအထုတ်သွားမယ်ဆိုရင်စိတ်ကတွန့်ဆုတ်တယ်စိတ်မပါဘူးပြင်းနေမလုံးချင်းအောလိနာဩဒိတာစိတ်မှာထက်ထက်တတ်မှုအာနေတယ်အာနေတယ်နိခိတသန္တတာသဏ္ဍာန်လုံးဝမရှိဘူးတဲ့ကုသိုလ်ကောင်းမှုလုပ်ကိုလုပ်ဖို့သဏ္ဍာန်လုံးဝမရှိဘူးအနိခိတနိခိတဒုရတာဆောင်ရွက်မှုလုံးဝမရှိဘူးအနာသေးဝနာဒီကိစ္စခေါင်းထဲမှာထည့်မစင်စားဘူးအဘာဝနာကိုယ်ရင်ထဲမှာဖြစ်အောင်မလုပ်ဘူးအဘဟုဒိကတာတိုးတက်မြန်ပြလောက်အောင်ကုသိုလ်ရည်နဲ့ပတ်သက်ပြီးတော့တိုးတက်မြန်ပြလောက်အောင်လုပ်တာမရှိဘူးအနာဒိဋ္ဌာနာရှင်နေနှလုံးထဲမှာကုသိုလ်စွဲနေအောင်မရှိဘူးအနာနုယောခောမကြိုးစားဘူးအထောက်မှုမရှိဘူးပမာတော်ကောင်းတဲ့လှုပ်လှုပ်ဖို့အားလုံးကိုမေ့ပြထားလိုက်တယ်ပြောသလိုနေမယ်ယောဧဝရူပောပမာတော်ပမေသနာပမေစီတတ္တံအယံဩစတိပမာတော်တဲ့ရှိထားတဲ့အခြေအနေလေးပေါ်မှာရစ်မှူးနေတယ်တော့ရစ်မှူးနေမှုကောင်းတဲ့လုံလုံဖူရာလုံးဝကောင်းတဲ့မှာမထဲဘူးရှိထားတဲ့အခြေအနေလေးကိုဟုတ်လာပြီဆိုပြီးတော့ရစ်မှူးနေတယ်ပေါ့လောကလူတွေဆိုတာဘဝတစ်ခုရထားပြီဆိုရင်ကိုယ်အလုတ်ကင်လေးနဲ့ကိုယ်အစဉ်ပြေစားဖို့နေရင်အစဉ်ပြေနေအဲ့ဒါလေးပေါ်မှာရင်မှူးနေတာရင်မှူးနေတယ်ရင်မှူးတယ်ဆိုတော့ကျဉ်တ်နေတာကိုပြောတာနော်ကျဉ်တ်နေတာလူဘဝရလာတာဟာကုသိုလ်ကောင်းမှုကြောင့်ရလာတာဆိုတာစဉ်းစားပြီးတော့ကုသိုလ်ကောင်းမှုလုပ်ဖို့မစဉ်းစားတော့အဲ့ဒါကိုရင်မှူးတယ်မေ့လျော့တယ်လို့ပြောတာ
အဲ့လိုယင်မှုမိလျော်နေတဲ့သဘောတရားကိုပမာဒလို့ခေါ်ပါတယ်တဲ့ကဲတမမိလျော်တာပြောတာမဟုတ်ဘူးကြည်နံပါတ်1ဒုစရိုက်ပေါ်မှာစိတ်ကိုလွတ်ထားတာကာမဂုဏ်အာယုံပျော်စရာတွေပေါ်မှာစိတ်ကိုလွတ်ထားတာနံပါတ်2ကုသိုလ်ကောင်းမှုလုပ်ဖို့ရာဆန္ဒမရှိတာစိတ်မပါတာနံပါတ်3စတင်လို့ဖို့မကြိုးစားဘူးတိုးပွားလာအောင်မကြိုးစားဘူးဆိုတဲ့ကိုရှိထားတဲ့ဘဝအခြေအနေလေးပေါ်မှာကျဉ်တ်နေတဲ့ပုဂ္ဂိုလ်မျိုးတွေအဲ့ဒါမျိုးကိုပမာဒလို့ခေါ်ပါလေလို့သူပြောတာနော်ဒါပမာဒရဲ့ definition ပဲဝိပင်းကျမ်းလို့ခေါ်တဲ့အဖြစ်တော်မှာခုနှစ်ကျမ်းမှာပမာဒအကြောင်းကိုဖွင့်ဆိုထားတာဖြစ်တယ်အဲ့ဒီပမာဒရဲ့ဆန့်ကျင်ဘက်ကိုအပမာဒလို့ခေါ်တယ်။အဲ့ဒီအပမာဒနဲ့ပတ်သက်ပြီးတော့ပမာဒကိုဖွင့်ဆိုလိုက်တာနဲ့အပမာဒရဲ့အထိပ္ပယ်ဟာနားလည်ပြီးသားဖြစ်သွား။သို့တော့သုလနေရိတာမဟာနေရိတာဆိုနေမှာမိလျော့သူနဲ့မမိလျော့သူဆိုတဲ့နေရာမှာမမိလျော့သူဆိုတဲ့အပမာဒလက်ကင်ထားတဲ့ပုဂ္ဂိုလ်ရဲ့အခြေအနေကိုဖွင့်ဆိုထားပုံတွေကိုမှတ်သားတဲ့နေပေါ့နော်အပမာဒဆိုရဲမမေ့မလျော့ဘူးဆိုတာဘယ်လိုဟာခေါ်တာလဲဆိုခုနပမာဒရဲ့ဆန့်ကျင်ဘက်တွေပဲသူကြတော့တကိစ္ဆကာရီသာဓိစ္ဆကာရီအဋ္ဌိတကာရီအနောလီနာဟုတ်တိကောအနိခိတဆန္ဒောအနိခိတဓူရောကုသနေသူဓမ္မေသူအပမာဒကြတော့ဘာဖြစ်လဲအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးနိုင်တဲ့ကုသိုလ်တရားတွေဒါပြင်ကုသိုလ်တရားတွေဆိုတာဘာတွေတုံးလို့မေးမယ်ဆိုလို့ရှင်ကံကံဤကျိုးယုံကြည်တဲ့ယရဏသုံးပါးကိုယုံကြည်တဲ့တတ္ထာကုသိုလ်ပဲဟောတတ္ထာကုသိုလ်ပဲမကောင်းမှုဒုစရိုက်ကရှက်တယ်မကောင်းမှုဒုစရိုက်ကလန်းကြောက်တယ်ဆိုရဲဟိရိဩတ္တပါကုသိုလ်ပဲမကောင်းတဲ့အကုသိုလ်တရားတွေကိုယ်ရင်နဲ့မဖြစ်အောင်ကြိုးစားတွန်းထုတ်တယ်ဝီရိယအဲ့ဒါကုသိုလ်ပဲလုံးတင်တာနဲ့မလုံးတင်တာအမားနဲ့အမှန်ခွဲခြားသိတဲ့ပညာဒါလည်းကုသိုလ်ပဲအဲ့တော့ကုသိုလ်ဆိုတာတတ္တာဟိရိဩတ္တပါวิริยะปัญญาလို့ဆိုတာဒါတွေကုသိုလ်တွေကြီးပဲကောင်းနောက်တနည်းပြောမယ်ဆိုရင်တတ္တာသီလတုဒ္ဒစာကပညာအဲ့ဒါတွေဟာကုသိုလ်တရားတွေပဲကိုယ်ရင်ထဲမှာတရားဖြစ်ရင်ကုသိုလ်ဖြစ်တာပဲသီလကိုယ်ရှင်တရားပေါ်မှာမျက်နှာထိမ့်သိမ့်ဆော့ဆော့ရင်ကုသိုလ်ဖြစ်တာပဲတုဒ္ဒတရားတော်နဲ့ပတ်သက်ပြီးတော့စီဘူးတယ်လေ့လာတယ်သင်ယူတယ်နာယူတယ်ဒါကုသိုလ်စာကကိုရှိတဲ့ပစ္စည်းဥစ္စာကိုကိုတယောက်တည်းသုံးမယ်ဆိုတဲ့စိတ်ဓာတ်မထားပဲနဲ့ကိုနဲ့ပတ်ဝန်းကျင်မှာမျှဝေသုံးဆွဲတယ်ဆိုတာစာကလုံးတင်တာနဲ့မလုံးတင်တာအဖြစ်ရှိတာနဲ့အဖြစ်ကင်းတာဒီနှစ်ခုခွဲခြားသိတာပညာလို့ဆိုတတ္ထသီလတုဒ္ဒစာကပညာဆိုတာဒါကုသိုလ်တရားတွေပဲအဲ့ဒီကိစ္စတွေပေါ်မှာတဲ့တက်ကိစ္စကတည်းတလေးတစားလောက်တတ်တယ်ဓာရီရရှိဖို့ကုသဏ္ဏရင်းနေနှလုံးထဲမှာဓာရီရှိနေဖို့ကြိုးစားတယ်ဥပမာပဲသီလရှိဖို့ကြိုးစားမယ်ဒီလိုဆိုလို့ရပေါ့နော်သီလမရှိသေးရင်သီလရှိအောင်ကြိုးစားမယ်ကုသိုလ်တရားဆိုတာအဲ့ဒါပြောတာကုသိုလ်တရားတွေပေါ်မှာတလေးတစားရှူရူသီးသီးလုံးလေးရှိတဲ့အနေထားသတ္တစ္ဆကာရီအမြဲမပြတ်ပြုလုပ်လေရှိတဲ့အနေထားအဋ္ဌိတကာရီခိုင်ခိုင်မာမာယက်တည်ပြုလုပ်လေရှိတဲ့အနေထားအနောလီနာဩဋိဘယ်တော့မှကုသိုလ်လုပ်ငန်းပေါ်မှာနောက်တွန့်သွားတာမရှိဘူးစိတ်ပါလက်ပါလုပ်လေရှိတယ်အနိခိတဆန္ဒလှုပ်ချင်တဲ့ဆန္ဒဟာအမြဲတမ်းရှင်သန်နေတယ်အနိခိတဓူရောမလုတော့ဘူးဆိုပြီးတော့ပြစ်ပယ်ထားတာဘယ်တော့မှမရှိဘူးအမြဲတမ်းကြိုးစားနေတယ်ဆိုတာအဲ့ဒါအပမာဒလို့ဆိုလို့ရပေါ့အဲ့တော့တမအားဖြင့်မမေ့မလျော့ဘူးတတိယနေုံနဲ့ပမာအပမာဒပြောတာမဟုတ်ဘူးဒီမှာ
ကုသိုလ်တရားပေါ်မှာဓလေးတစားလုံးနေတာကိုဆိုလိုတယ်ပေါ့ဒါအဓိပ္ပာယ်တခုအဲ့မှာထပ်ပြီးတော့ဖွင့်ဆိုတဲ့အခါမှာကထာဟံအပရိပူရံတိလက္ခဏံပရိပူရေယံပရိပူရံဝါတိလက္ခဏံတတ္ထတတ္ထပညာယအနုဂဟေယံအမြဲတမ်းခေါင်းထဲမှာစဉ်းစားတယ်ငါမှာကိုချင်းတိလမလုံလောက်သေးဘူးဆိုရင်လုံလောက်အောင်ဘယ်လိုလုပ်မလဲဆိုပါစို့လို့ကြောင့်နေဆိုရင်ငါမှာငါဘာတိလလုံလားမလုံးသေးဘူးပဲတိလာလေးဖြင့်ကျွပေါက်နေသေးတယ်ကျွပေါက်နေသေးတဲ့တိလာကိုဘယ်လိုဖြေရမလဲငါဘာတိလာကလုံအောင်ဘယ်လိုကြိုးစားရမလဲငါဘာတိလာလုံလို့ရှိရင်ရှစ်ပါးတိလာဘယ်လိုကြိုးစားရမလဲဟောမပြည့်စုံသေးတဲ့တိလာကိုပြည့်စုံအောင်လုပ်မယ်ဆိုတဲ့ကြိုးစားအထုံးမှုပြည့်စုံပြီလို့အဖြေထွက်လို့ရှိရင်လည်းပဲအသိပညာနဲ့ပြည့်စုံတဲ့ပြည့်စုံအောင်ခိုင်မာတဲ့ခိုင်မာအောင်ဒီပေါ်မှာအလေးနဲ့ထားပြီးတော့ဆောင်ရွက်တယ်တဲ့အသိပညာဖြင့်ပံ့ပိုးပေးထားတယ်လို့သူတို့ဆိုလို့ထို့တူပဲတမာတိပညာအဲ့ဒီကုသိုလ်တရားတွေကိုယ့်ရင်ထဲနှလုံးထဲမှာမရှိသေးရင်ရှင်းအောင်လုပ်မယ်ဆိုတဲ့ကျိုးစားအထုံးမှုတွေရှင်တွဲနေတဲ့တတိယမှုကိုအပမာဒလို့ခေါ်ပါတယ်အဲ့တော့တာမန်အဓိပ္ပာယ်မဟုတ်ဘူးเนาะနိဗ္ဗာန်ရရှိနိုင်တဲ့နိဗ္ဗာန်ရဲ့အကြောင်းဖြစ်တဲ့အပမာဒဆိုတာဟာကုသိုလ်တရားတော်တွေကိုကုသိုလ်တရားတွေကိုတတိယယုံမှမဟုတ်ဖက်နဲ့လှုပ်ဆောင်နေတဲ့လှုပ်ဆောင်စေတဲ့တရားသာလင်ဖြစ်တယ်လို့တာမန်အပြင်တွေးမယ်ဆိုလို့ရှိရင်ဟာကုသိုလ်တရားကိုမမေ့ပါဘူးတတိယပါတယ်ဆိုတာလေးနဲ့မပြီးဘူးသူကဖောဆောင်နေတာကိုဆိုလိုတယ်ပေါ့တရားတိပဲအမြဲလုပ်နေတယ်အဲ့ဒါမှအပမဒလို့ဒါကအပမတော်မမေးမနှေးရောသူဆိုတဲ့အဓိပ္ပာယ်မှာသုလနေရိတမဟာနေရိတဆိုတဲ့ចမ်းစာမှာဖွင့်ဆိုထားတဲ့အဓိပ္ပာယ်ပဲเนาะအဲ့ဒီအဘွဲ့တိပဲမှာသူကယောတထသံဒောစဝါယမောစဥဒ္ဒဟောစမမိမနီရောချင်းတတိတစ်ခုတည်းပြီးတာမဟုတ်ဘူးကုသိုလ်ကိစ္စမှာသန္ဒရှိတယ်ကြိုးစားအထုတ်တယ်အပြင်းထန်အထုတ်တယ်ဇွဲကောင်းကောင်းနဲ့လှုပ်တယ်နောက်ကိုဘယ်တော့မှမဆုတ်ဘူးတတိရှိတယ်စင်ကြံတုံတရားရှိတယ်ကြိုးစားတယ်အထုတ်တယ်အခိုင်အမာယက်တည်တယ်ဆိုတာကြတော့မှအပမာဒဟာပြီးပြီးဆုံးတဲ့အပမာဒဖြစ်တယ်လို့သူတို့ဆိုတာเนาะအဲ့ဒါမှအပမာဒအပြည့်ဆုံးမယ်လို့အဲ့ဒီပြည့်ဆုံးတဲ့အပမာဒကြမှာအပမာဒိနမဂဝါဒေဝနံတိဋ္ဌတံကတော်ဆိုတဲ့လောကဘဲမှာလည်းပဲအထွတ်ထိပ်ကိုရောက်နိုင်တယ်အပမာဒောအပတ္တပဒံဆိုတဲ့အတိုင်းလောကုတ္တရာဘဲမှာလည်းမတရားနိဗ္ဗာန်ထိအောင်ပို့ဆောင်ပေးနိုင်တဲ့စွာယတ္တိမျိုးကိုရမှာဖြစ်တယ်ပေါ့အဲ့ဒါလို့ဆိုလိုတာပေါ့အဲ့ဒါကြောင့်မို့ပမာဒနဲ့အပမာဒကိုရှေးဥစွာကွဲပြားခြားနားစွာသိရှိနားလည်ဖို့လိုတယ်တဲ့အဲ့ဒါလို့နားလည်ပြီးတော့အပမာဒပမာဒဆိုတဲ့တရားကိုကိုယ်ရင်နဲ့နှလုံးထဲကဖယ်ထုတ်ပြီးအပမာဒဆိုတဲ့တရားနဲ့အစားထိုးလဲလဲပြီးဘဝမှာနေချထိုင်ကြရမှာဖြစ်တယ်လို့ဆိုလိုတယ်ပေါ့အပမာဒကိုပမာဒနဲ့ဖယ်ထုတ်ပြတာပမာဒကိုအပမာဒနဲ့ဖယ်ထုတ်ရမှာဖြစ်တယ်ပေါ့နော်မိနှျောခြင်းဆိုတဲ့တရားကိုမမိမလျောခြင်းဆိုတဲ့အပမာဒတရားနဲ့ရှင်းပြနိုင်ရမယ်အဲ့ဒါလို့ရှင်းပြနိုင်ပြီးတော့အပမာဒတရားကိုရှင်နဲ့နှလုံးထဲမှာအခိုင်အမာတိဆောက်ထားနိုင်မှမြတ်စွာဘုရားဟောကြားတဲ့အတိုင်းဒီလူလောကမှာတတ္တလောကမှာတန်တရာထဲမှာလည်းပဲထိတ်တန်းဆိုတာကိုရောက်နိုင်တယ်တန်တရာဟောကလွတ်ဖို့နိဗ္ဗာန်ဆိုတာလည်းရတယ်လို့
မဆလရွာကမကဆိုတဲ့လူတယောက်ဟာတမန်လူတယောက်ပဲသို့တော့သူဘာတွေစိတ်ဝင်စားလဲလောကလူတွေဟာဘာတွေစိတ်ဝင်စားကြလဲအများစုကစီးပွားရေးကိုချမ်းသာဖို့ကိုကြွယ်ဝဖို့ဘဝမှာသဝနေပြည့်စုံမှုစိတ်ဝင်စားကြတယ်ဒါကတဘာဝပဲနော်ကိုအရေးကိုကိုစိတ်ဝင်စားကြတာဒါလောကတဘာဝမကဆိုတဲ့လူတယောက်ကတော့ဘာစိတ်ဝင်စားတော့လို့ဆိုရင်သူကအများသွားလာတဲ့နေရာတွေမှာတာယာတန်ရှင်းမှုတာယာစေခြင်းနဲ့တန်ရှင်းစေခြင်းနဲ့ဆိုတာကိုသူစမ်းသပ်ကြည့်တယ်စိတ်ဝင်စားတယ်ဒါကြောင့်မို့တမန်နေရာလေးတစ်ခုကိုကြည့်လိုက်လို့ရှင်တာယာသွားပွဲဖြစ်အောင်တန်တန်ရှင်းရှင်းတန်တန်ပြတ်ပြတ်ဖြစ်သွားအောင်အများသွားတဲ့နေရာတစ်နေရာကိုသူကတာယာပွဲဖန်တီးတယ်ပေါ့အဲ့လိုဖန်တီးတဲ့အခါမှာတခြားလူတွေကသူ့နေရာကိုရောက်ရှိပြီးတော့နေကြထိုင်ကြတယ်လှပအောင်လှုပ်ထရင်လူတွေကလှပတဲ့နေရာဆိုတာကြိုက်တယ်ကြိုက်တော့ဟိုလူရောက်လာဒီလူရောက်လာသူကအဲ့ဒါကိုစိတ်ထဲမှာသူစိတ်ထဲမှာသူစဉ်းစားလိုက်တာအေးလှပတဲ့နေရာဆိုတာလူတိုင်းကြိုက်တာပဲအဲ့တော့လူတိုင်းကြိုက်အောင်လှုပ်တာဟာကုသိုလ်ပဲဖြစ်ရမယ်လူတိုင်းကြိုက်အောင်အများစိတ်ချမ်းသာမဲ့အလုပ်တစ်ခုကိုငါလုပ်ရင်ကောင်းမယ်ဆိုတဲ့အတွေ့အသူကောင်းတဲ့ဝင်လာနော်အများချိုက်တဲ့အလုပ်ဟာချမ်းသာအများချိုက်တဲ့အလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်ဟာအများချမ်းသာတော့အောင်လုပ်သည့်အတွက်ကြောင့်သူဟာလည်းပဲချမ်းသာဒုက္ခရမှာပဲလို့သူယုံကြည်ကြရရှိလာအဲ့ဒီကနေစပြီးတော့သူဟာအချိန်အလတ်ပြီးဆိုတာနဲ့လန်းနေတန်ရှင်းအောင်လုပ်တယ်မြမိုက်တွေဘာတွေမရှိအောင်အကုန်လုံးတန်ပြအောင်လုပ်တယ်အဲ့ဒါလို့လုပ်တဲ့အခါမှာလူတယောက်ကရောက်လာတယ်ခမရပါလုပ်လဲအာငါလူတွေတန်တန်ရှင်းရှင်းနေချထိုင်ကြရအောင်တရအောင်ငါလုပ်တာဆိုအာကျွန်တော်လဲပါမယ်ကျွန်တော်လဲပါမယ်နဲ့ဆိုသူနဲ့လာပြီးတော့ပူပေါင်းတဲ့ပုဂ္ဂိုလ်ဟာ33ယောက်ထီအောင်ရှိသွားတယ်ကုသိုလ်ကောင်းမှုလုပ်ဖို့လာပူပေါင်းကြတာအဲ့တော့ပူပေါင်းတဲ့အခါမှာသူတို့လုပ်ငန်းကြီးကကြီးထွားလာတယ်။ရရွာတာယာကြီးရရွာတန်ရှင်ကြီးတောရွာလေးမှာအလုံးဟာဘယ်သူမှခိုင်းတာမဟုတ်ဘဲနဲ့တာယာတာကိုလူတိုင်းကြိုက်တယ်သူတာယာအောင်လုပ်မယ်ဒါကုသိုလ်လုပ်ငန်းပဲလို့သူခေါင်းထဲကစဉ်းစားပြီးတော့လုပ်တာအဲ့ဒီလိုနဲ့သူကုသိုလ်လုပ်ဖြစ်တာအဲ့ဒီကုသိုလ်ကောင်းမှုလုပ်တာကိုဒီလောက်ရမယ်ချမ်းသာဒုက္ခကိုဖြစ်ပေါ်စေတတ်တဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့မမေ့မလျော့ကြိုးစားအထောက်မှုကိုပဲအပမရာလို့ခေါ်တယ်သူရဲ့ကြိုးစားအထောက်မှုကြောင့်လူလောကမှာသူဟာအောင်မြင်ကြီးပွားခဲ့တယ်အဲ့ဒီသူနေတဲ့ရရွာကတကြီးလုံတဲ့ပုဂ္ဂိုလ်ကသူတို့ကိုမလုပ်စေခြင်းလဲဆိုရင်သူအခွန်ရဖို့အတွက်မဟုတ်တာလှုပ်စေခြင်းနဲ့အရက်ရောင်းစေခြင်းနဲ့တန်ဃာတွေဖမ်းစေခြင်းနဲ့အဲ့ဒါမှ तू ကအခွန်ကောက်လို့ရမယ်အခုလိုရရတန်ရှင်းရေးလုပ်နေရင် तू ကအခွန်ကောက်လို့မရဘူးအဲ့တော့မကောင်းတဲ့ဘက်ကိုတိုက်တွန်းတယ်တိုက်တွန်းလို့မလုပ်တဲ့အခါဘုရင်စီသွားပြီးတော့ဂုံချောတယ်အဲ့ဒီအချိန်မှာဘုရင်ကလည်းမစင်မကျင်သူတို့ကိုဖမ်းပြီးတော့ဆင်နဲ့နင်းသက်ဖို့အမေချရတယ်အဲ့ဒီလိုအဖြစ်ဆိုးတွေနဲ့လဲသူတို့ကြုံခဲ့ရတယ်သို့တော့သူတို့ဟာစေရနာမှန်မေတ္တာဓာတ်ခံကောင်းတဲ့ပုဂ္ဂိုလ်တွေဖြစ်သည့်အတွက်ကြောင့်ဆင်ကြီးကသူတို့ကိုဘယ်လိုမှမနင်းတဲ့အခါဘီရင်ကြီးကနောက်ပိုင်းမှာအမှန်ကန်သိသွားတော့အဲ့ဒီရွာကိုသူတို့ပန်းစားပေးလိုက်တယ်သူတို့ကောင်းတာတွေလုံမှန်းသိတဲ့အခါဘီရင်ကိုယ်တိုင်ကအားပေးလိုက်တယ်တသက်တာကလပတ်လုံးဒီကုသိုလ်လုပ်ငန်းကြီးကိုဆက်လက်လုပ်သွားတယ်။သူလုပ်သွားတဲ့ကုသိုလ်လုပ်ငန်းကြီးဟာဘာတွေလဲလို့ဆိုလို့ရှိရင်
အချက်ခုနှစ်ချက်နဲ့ပေါ်ပြထားတာဖြစ်တယ်။လောကမှာတကယ်အရေးကြီးတဲ့ကုသိုလ်လုပ်ငန်းကြီးတွေကဘာလဲလို့ဆိုရင်လူတိုင်းလူတိုင်းမှာကျေးဇူးအချီးဆုံးပုဂ္ဂိုလ်တယောက်ကိုရှာပါဆိုလို့ရှိရင်လူတိုင်းလူတိုင်းမှာကိုယ့်ရဲ့အမေဖေဟာကိုယ့်အတွက်ကျေးဇူးရှိဆုံးပဲလို့နံပါတ်1ထားမှာဖြစ်တယ်။ဘာကြောင့်မိဘကိုကျေးဇူးရှိဆုံးလို့ပြောလို့ရှိရင်ကျွေးတာမွေးတာတွေအသာထားမိဘကလူလောကကိုလာခွင့်ပေးလိုက်တဲ့ကျေးဇူးပဲเนาะအခုခေတ်ဆိုရင်မိဘတွေကတချို့မိဘတွေဆိုလာခွင့်မပေးဘူးလေကြွတင်ပြီးတော့တားဆီးတယ်မလာရဘူးလာပြန်လို့ရှင်လည်းပဲအမိုက်ပုံးနဲ့ထည့်ပြစ်တာရှိသေးတယ်အဲ့တော့အလာလည်းမခံဘူးလာလို့ရှင်လည်းလွှင့်ပြစ်တာရှိတယ်ပေါ့ခက်ကအဲ့ဒါလိုဖြစ်လာအဲ့တော့မိဘဆိုတဲ့ immigration ကကိုယ်လက်ခံမှလူဟာလူလောကရောက်နိုင်တယ်။အဲ့တော့ကိုယ်လူလောကရောက်လာတာဟာမိဘရဲ့ကျေးဇူးပဲဖြစ်တယ်ပေါ့။အကယ်၍မိဘကကိုယ်ကိုလက်မခံခဲ့ဘူးဆိုရင်လူဖြစ်ဖို့ရဘလို့မဖြစ်နိုင်။မွေးဖွားလာပြီးနောက်ကိုယ်ကိုပြုစုဆောင်ရှောက်မှုမပေးဘူးဆိုရင်လည်းဘလို့မှလူဘဝမှာကြီးထွားလာနိုင်မှာမဟုတ်ဘူး။ဒါကြောင့်မို့ဣမတ္တလောကတ္တဓာတိတာရောဒီလောကကြီးကိုမြင်စေတာပြတာတာမိဘရဲ့ကျေးဇူးဒီကျေးဇူးကဘလို့မတုံ့ဆက်လို့မရဘူးပြန်ဆက်လို့မရဘူးကျွေးတာကိုပြန်ကျွေးလို့ရတယ်ဆောင်းလျှောက်တာကိုမိအိုဖောက်ကိုပြန်ဆောင်းလျှောက်လို့ရတယ်လောကကြီးလူလောကကိုလာခွင့်ပေးတဲ့ကျေးဇူးကိုတော့ဘလို့မကိုယ်ကပြန်ဆက်လို့မရဘူးဒီလိုဆုလို့ရပေါ့နော်မြတ်စွာဘုရားကမိဘရဲ့ကျေးဇူးကို၃မျိုးပဲခေါ်ထားတယ်။၃မျိုးကဘာလို့ဆိုရင်အပါဒကဘေးရန်အနေနဲ့မရောက်အောင်ဆောင်းလျှောက်ပေးတယ်။ပောဒကကြွေးမွေးတယ်။ဣမတ္တလောကတ္တထသေတာရောဒီလောကကြီးကိုလာခွင့်ပေးတယ်ဆိုတာအဲ့ဒီကျေးဇူးပဲ။အဲ့ဒီကျေးဇူး၃မျိုးထဲမှာဣမတ္တလောကတ္တထသေတာရောလူဖြစ်ခွင့်ပေးတဲ့ကျေးဇူးဟာအကြီးမားဆုံးကျေးဇူးလို့သူတို့ပြောတယ်အဲ့ဒါကြောင့်ပြန်ပြီးတော့ဆက်လို့မရနိုင်ဘူးလို့ပြောတာအဲ့ဒါလို့ဒါကြောင့်မို့လို့မကတော့အုပ်စုကကုသိုလ်ကောင်းမှုအနေနဲ့မလုပ်ကြလဲဆိုရင်နံပါတ်1ခြေစုအကြီးမားဆုံးဖြစ်တဲ့မိဘကိုပြုစုတာသူတို့ရဲ့ကုသိုလ်လုပ်ငန်းတစ်ခုပဲနော်သူတို့ဟာမိဘကိုပြုစုလုပ်ကျွေးတဲ့လုပ်ငန်းတစ်ခုကိုသူတို့လုပ်ကြတယ်နောက်တစ်ခါကိုယ့်ရဲ့ဆွေတွေမျိုးတွေကိုယ့်ရဲ့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေဆိုတာရှိတယ်ကိုယ့်လူမျိုးတွေထဲမှာကိုယ့်ရဲ့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုရိုသေလေးစားခြင်းဟာအသက်ရှိခြင်းအကြောင်းဆိုတာအလုံးသိကြတယ်နော်ရေဝုဒ္ဓမပ္ပစာယန္တိနရဓမ္မတကောပိတာကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်ကိုလေးစားသမှုပြုတာအသက်ရှိခြင်းအကြောင်းဒါကြောင့်မို့ကိုလူမျိုးအတိုင်းဝိုင်းနေတယ်မှာကိုယ်ရဲ့သက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုယုံသိလေးစားမှုပြုတာလည်းပဲကုသိုလ်ကောင်းမှုတစ်ခုပဲဆိုပြီးအဲ့ဒါကိုလည်းစူးစမ်းကြနောက်တစ်ခုကသူတို့ကစကားပြောလို့ရှိရင်ဘယ်တော့မှနေမဲငါစဆေးရည်တိုင်းထွားပြီးတော့မပြောဘူးရှင်ကြည်တယ်တိမ်မွေးဆိုတော့ပြောတယ်ဒါလည်းကုသိုလ်ကောင်းမှုတစ်ခုပဲအလုံးကိုရေးကြည့်တယ်လောကမှာအကျဉ်းနာစကားပြောတတ်ဖို့ဟာလူတွေရဲ့နှုတ်ကထွက်ခွဲတဲ့အမှန်တမ်းပြောခဲတဲ့အရာတစ်ခုဖြစ်တယ်လူတိုင်းဟာအကျဉ်းနာစကားပြောတာမဟုတ်ဘူးကြံ့ကြံ့ထန်ထန်ပြောတတ်ကြတယ်ပေါ့ရှင်ကြည်တိမ်မွေးဆိုတော့ပြောဆိုတာဟာလည်းပဲကုသိုလ်ကောင်းမှုတစ်ခုပဲဘယ်တော့မှတုံးနဲ့တူမတက်အောင်ခုံချောတာမလုပ်ဘူးအလုံးတင့်တင့်မြတ်မြတ်ဖြစ်နေအောင်အမြဲတမ်းဖေးမှပြောဆိုလို့ရှိတယ်ဒါလည်းကုသိုလ်ကောင်းမှုတစ်ခုပဲလောကလူတွေဟာစိတ်ဆိုးမှန်ဆိုးရှိသွားပြီဆိုလို့ရှင်ပါဇက်ကကြမ်းတမ်းနာထွက်လာတယ်လက်ကလည်းပါလာတယ်အနေဖြစ်စီလာတယ်ဒါကြောင့်မို့လို့ရှင်နဲ့နှလုံးထဲမှာလူထွေသားကိုမုန်းတယ်ဆိုတဲ့အမုန်းတရားကိုလည်းပဲ
lem kamu, mau dia pelai, pesa pejalan, dah lagu tu longan aku be, turut dek. Lokal luri ha, mama makan biasa biro, luri dua kali, luar madang, tenye madang, luri si dajar. Ero, lele biasa buah lebe, apa itu kubi lu, peroma lele mabiasa, mana ubeh biasa surale, kudu longan dek kube. Eri kudu longan udah turut lojar. Nampak lo? Lokal luri ha, amiran kubu be senarai si jar, makaru fay jar eh kaja, kubu lu senarabu, amiran lu amiran senarai si jar eh, eri ha oleh kudu longan dek kubu si tama biru lu jar eh so, alam konamiu, tariku, cusa pansa, tetetak kalapalu, turu ha cusa lu song tua jar. Eri jauzan lusong bu, amiran tadisi ni dojang. Apa mari nak makawa diwanan titah tangkedor. Eri lugu tu kamu bawa, amiran tadisi bi coba atau muka. Tercame ni ha di makaru faya, nadi de ponugu ciri tercame bawa yosi cara elu terusur, no. Eri loga makonyu chandari. Yasinai na apa mara? Di le semian lai deka. Yeso biaya dia lori macam esurusin. Apa mara sura dia ha? Di bawah kau nyucana gule ya yudade, namu bawah kau nyucana gule ya. Di tiram isa yo atau yo satu tambra iko. Di bawah kau nyucana gule ya sire, namu bawah kau nyucana gule ya sire. Nampak walau tu cuya sih de, cuy pula dia ha, apa mara dia macam dia lu, terus korah, no. Dah jauh apa mara dia ha, cuma dia dia lu sobiro. Di apa mara sura segala ha, biri kat domongu, cungu biro biar segala macam lu, alon cici de, alon cima de, di dia macam dia. Alangku cuci suriha, lulu kama tidak yang senai ne, tanah yang aku lupa ni bancan aku lupa ni bancan hati yang bukan ini suruh, entah macam cima cebian ne curi ku terlalu birah itu aja, apa marah suruh segelung alang cima, kau terawari ma, tiga ni kit senha cisaume. Since ya ada madrawari ya cia, alam jombang doa. Thoduwe kudu dia ada macam cilaing, apa maraha, alam jombang doa. Apa marasih kudu dia ada alam ya biju malu solo repo, no. Dajam bu, jasab ya, tadi berantau gohore kamalewe, tadi sura apa marah dia u dikatabi ro hoger habeb sedepo. Eri Tadi sore apa mara dia ha, alonci mara, oh, pihak tomongu, tosau biro piome solusi ini, aloha apa mada sore segalunya mah kongwen doarebo, piah hodemya somare ye, ane cugu piawa solusi, kudo kamu rune memilih oce apa mada lu piolai solusi. Piah hore dia re, kong cium mingong bipet orang lu terus sore, no? Ibu nama di ayah cepian ni dia. Kudu kamu rehu piolai mesuene. Jika si kudu ladang mata bedi apa mara mulakar. Peku tu webcepi. Aku bonyi tu dulu, taman lu ni jare kudu ga. Tanah kudu, tilah kudu, miasu lu dah. Bahawa kudu nesu, dana kudu webcepi, tina kudu webcepi, bahawa kudu webcepi. Eri kudu ri aloh apa marah bama mutiye lu sulur, apa marah bama cikane. Nausu ma kudu ri dema, amian zon kudu biawa solusi, ratme kudu.
အဲ့ဒီကုသိုလ်ကမှအကုသိုလ်တွေအလုံးကိုဖယ်ရှားပြစ်နိုင်အရတမေကုသိုလ်ကအမြင့်ဆုံးပဲအခြေခံကုသိုလ်ကစပြီးတော့အမြင့်ဆုံးကုသိုလ်ကိုရရှိနိုင်တဲ့တရားတစ်ခုကိုပြောပါဆိုလို့ရှိရင်လည်းအပမရာပဲပြောရမယ်လို့သူဆိုတာဒါကြောင့်မို့လို့မြတ်စွာဘုရားကဒီအပမရာဆိုတဲ့တရားကိုမြတ်စွာဘုရားရဲ့ဘဝမှာဖျားဖြစ်ပြီးတဲ့နောက်ယဟန်တန်ကားတွေပေါ်ပေါက်လာတဲ့အခါမှာမြတ်စွာဘုရားအပမရာကိုအမြဲတမ်းနေ့စဉ်ဒီစကလုံးကိုသုံးဆွဲပြီးတော့ယဟန်တော်တွေကိုဟောပြောလေးရှိတယ်ပေါ့အပမရေနဘိက္ခွေတမ္ပါဒေထာဆိုစကလုံးဟာမြတ်စွာဘုရားအချိန်ပေါင်းဘလောက်ပြောခဲ့တယ်လဲလို့နေ့စဉ်နေ့စဉ်ယဟန်တွေကိုအပမရေနဘိက္ခဝေတမ္ပါဒေထဘုဒ္ဓဘာရောတွန်လဘောလောကတမေမနုတ္တတဘာဝောတွန်လဘောတွန်လဘာတတတမ္ပတိပပစီတဘာဝောတွန်လဘောတတမသဝနံတွန်လဘံဆိုတဲ့ဒီစကားကိုဧဝံဓိပတိဓိပတိဩဝတိမြတ်စွာဘုရားဟာနေတိုင်းနေတိုင်းယဟန်နေတော်ကြီးကိုအပမရေနဘိက္ခဝေတမ္ပါဒေထအပမရတရားဖြင့်လုတ်တင်လုတ်ထိုက်တာတွေလုတ်ကြလို့ဆိုလိုတယ်ပေါ့နော်အပမရတရားကိုယဉ်နေနှလုံးနဲ့ထားမှလုတ်တင်လုတ်ထိုက်တာတွေလုံမှာဖြစ်တယ်ပေါ့ပမရတရားကြီးဆိုးလာလို့ရှိရင်တော့ဒုစရိုက်ပဲဖြစ်ပျော်မွေ့သွားမယ်အကုသိုလ်လုတ်တင်နေပဲကျဉ်တ်နေမယ်အကျိုးမရှိတဲ့လုတ်တင်နေပဲကျဉ်တ်နေမှာဖြစ်တယ်ပေါ့ပမရဝင်လာလိုက်တာနဲ့တပြိုင်နက်အကျိုးရှိတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်စေမှာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကကုသိုလ်တရားတွေဖြစ်ပွားဖို့ရအတွက်အပမရနဲ့ပြည့်စုံအောင်နေချအပမရဖြင့်ကုသိုလ်တရားတွေကိုဖော်ဆောင်ရလို့ဒီလိုတိုက်တွန်းတာဖျားဖြစ်ပြီးတဲ့နောက်45ပါရှေပုံရတွက်ချက်ကြည့်လိုက်မယ်ဆိုရင်နေတိုင်းနေတိုင်းဒီစကလုံးကိုပြောတာဖြစ်သည့်အတွက်ကြောင့်တစ်နှစ်ကို365ချိန်ပြောတယ်45နှစ်ဆိုလို့ရှိရင်မြတ်စွာဘုရားအချိန်ပေါင်း 16,425 ၅ချိန်ထိအောင်ဒီတရားကိုပြောရတာပဲဖြစ်တယ်ဒီစကားကိုအချိန်ပေါင်းเนาะ 16,425 ချိန်မြတ်စွာဘုရားတသက်တာမှာအမြဲတမ်းပြောတဲ့စကားလုံးဟာအပမရိဏဘိက္ခူတံပါရိတာပဲနောက်ဆုံးပြောသွားတဲ့စကားကိုပြောပါဆိုလို့ရှိရင်လည်းပဲတက်တော်80ပြည့်လို့ဒီပြိနိဗ္ဗာန်ဆံပြီးတော့အဲ့ဒီနောက်မှာဘာစကားမှမပြောတော့ဘူးနောက်ဆုံးပြောလိုက်တဲ့စကားကဟန္တာတာနိဘိက္ခွေအမန္တယာမိဝောမင်းတို့ကငါနောက်ဆုံးမှာခဲ့မယ်ဝိယဓမ္မသင်္ခါရအကြောင်းတရားကပေါင်းဆက်ပြီးတော့လှုပ်ထားတဲ့အရာတွေဟာဘယ်တော့မှမမြဲဘူးအဲ့ဒါကိုသေချာမှတ်ထားဝိယဓမ္မသင်္ခါရအပမာဒေနတမ္ပါဒေထာအပမာရတရားဖြင့်လုံးသိမ့်လုံးထိုက်တဲ့ကုသတရားတွေကိုပြည့်စုံအောင်လို့ရကြလို့ဆိုဒီစကားဟာမြတ်စွာဘုရားဘုရားမှာအချိန်ပေါင်းတစ်ထောင်ကျော်ပြောဆိုသွားတဲ့စကားဖြစ်ဦးများမကနောက်ဆုံးပိတ်ပြောပြီးတော့မှားထားတဲ့စကားလည်းဖြစ်တယ်လို့ဒီလိုမှတ်သားကြရမှာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်အပမရိဏတမ္ပါဒိဋ္ဌဆိုတဲ့စကားရဲ့တမိုးချီမမှုမြတ်စွာဘုရားကိုသိပိဋကတ်သုံးပုံကိုခြုံငုံပြောတဲ့စကားအဖြစ်ထက္ကရာဆရာတွေကမှတ်တမ်းတင်ပြီးတော့ပြောကြတယ်မြတ်စွာဘုရားကိုယ်တိုင်ကလည်းပဲဒီစကားကိုတသက်တာကာလမှာ 16,425 ချိန်ထိအောင်ပြောဆိုသွားပြီးနောက်ဆုံးစကားလုံးအဖြစ်လည်းပဲအပမရိဏဘိက္ခူတမ္ပါဒိဋ္ဌလို့ဒီလိုပြောသွားတာဖြစ်တယ်ပေါ့ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိတ္တအပေါင်းတို့ပမာဒနဲ့အပမာဒဟာလောကကြီးမှာအလုံးကိုသဘာဝတရားချင်းကွဲပြားသလိုအောင်မြင်ကြည်ပွားမှုမှန်သမျှဟာအပမာဒကြောင့်ဖြစ်ပြီးတော့ပျက်စီးဆုံးရှုံးမှုအောက်တန်းနောက်တန်းကြမှုဆင်းရဲဒုက္ခရောက်မှုတွေမှန်သမျှသည်ပမာဒကြောင့်ဖြစ်တယ်ဒါကြောင့်သူတွေဟာပမာရာကိုဖယ်ရှားပြီးအပမာရာတရားကိုလက်ကင်ထားက
ကုသိုလ်တရားကိုဖြစ်ပွားအောင်ကြိုးစားအထောက်ကြအောင်မှာဖြစ်တယ်လို့ကိုစီကိုစီမှတ်သားပြီးကြင်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာတတဝါများစွာပေးရန်กว่าပေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေတတဝါများစွာတတဝါများစွာပေးရန်กว่าပေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြန်းသုံးငါဖြန်းရင်ချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြန်းသုံးငါဖြန်းငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိချမ်းမာသက်ရှိချမ်းမာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေလူရဆန္ဒပြည့်ပါစေသက်ရှိချမ်းမာသက်ရှိချမ်းမာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေလူရဆန္ဒပြည့်ပါစေဓမ္မောတရံပိဝိတဝါနဝိသာတပိတမုဟတ္တာအာဇရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောစိတ်တော်ကင်းမြောက်ကြည်အေးတရားစေကိုပိဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိတံတပိပူဇာခြင်းနောက်ကိလေသာဆေရတောက်ဟုသမျှတို့သည်တမုဟတာပိကြဘဲတွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမရအောင်ပယ်ဖြောင်းအကုန်သည်ဟွန်တူစဉ်စဉ်မသိဖြစ်ကြပါစေကုန်သတည်းအဇရမရံဦးခြင်းလဲกว่าနာခြင်းလဲကင်းသိခြင်းလဲရှင်းတတ်သောတိတိဘဝကိလေသာကိုပုခတ်သိကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြတော်သောတရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ရှင်တူပါရမီအစစ်စင်မြင့်တဲ့မြင့်၍မလင်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်းသာဓုသာဓုသာဓုရန်ကုန်တိုင်းဒေသကြီးတကုံမြို့တင်မြောက်ပိုင်း32တူးချဲ့ရက်ခွက်ရန္နာဘုံလန်းအမှတ်46နေဦးမြတ်တန်းဆန်ဒေါ်သိငင်မိုးသမီးဘူကြီးအောင်အောင်ဦးမက်ခိုင်ငင်းငင်းဆန်ပါမောင်ကောင်းငင်းဆန်မြေမောင်ခန့်ဘုံဆန်မိသားစုတို့မှဆင်ရင်ကျင်းပပြုလုပ်အပ်တဲ့အပမတာဓမ္မရတ္တမဂ္ဂဇင်း19နှစ်ပြည့်နဲ့ယဉ်ကျေးလိမ်မှာဓမ္မရတ္တကလေးချာနေ73နှစ်ပြည့်အထိမ်းအမှတ်အမတ်တရဓမ္မပူဇာအထူးဓမ္မသမင်းနဲ့ဆက်လျင်း၍တရားလှရှင်မိသားစုများနဲ့လှရှင်အပြီးပြီးတို့မှလှူဒန်းမှုများကိုဆောင်ရွက်ကြရန်ဖြစ်ပါれခင်ဗျာဆရာတော်ဘုရားထံအဆက်စွာလှူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပိယကာရကအဖြစ်ဥလှပေါ်မှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါれခင်ဗျာဟူစွာအရှင်ပညာနန္ဒကိုအမှုထား၍ဒေါ်သိငီမိုးသမီး
မက်ခိုင်ညင်းညင်းဆန်ပါမောင်ကောင်းညင်းဆန်မိသားစုတို့မှပင်ကန်းချင်းနဲ့ဓမ္မပူဇာ9သိန်းတို့ကိုဆက်ကပ်လှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဆက်လက်၍ရင်ကျေးလိမ္မာဓမ္မရတ္တကလေးချာနေနဲ့အပမဒဓမ္မရတ္တမဂ္ဂဇင်းမိသားစုတို့မှဆရာတော်ဘုရားဤကျမ်းမာရေးအတွက်လှူဒန်းငွေ5သိန်း5000တို့ကိုအပမဒမဂ္ဂဇင်းနဲ့ရင်ကျေးလိမ္မာချာနေထုတ်ဝေသူဒေါ်သိန်းကီမိုးနဲ့ရင်ကျေးလိမ္မာကလေးချာနေအရီတာချုပ်ဒေါ်မူမူစောဝင်းတို့မှလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဆလွေမိခင်ကြီးဒေါခင်ပန်းွယ်ဤ95နှစ်ပြည့်မွေးနေ့အမတ်တရအဖြစ်ဦးသိန်းထိုက်ဦးဒေါ်မျိုးမျိုးမင်းသမီးမတ်ဇေစင်ဦးမိသားစုတို့မှဆရာတော်ဘုရားဤကျမ်းမာရေးအလို့ငါရည်မှန်း၍အလှူတော်ငွေကျပ်3သိန်းတို့ကိုလှူဒန်းပေးရန်ဖြစ်ပါတယ်လာရှုမျိုးမမေပန်းတဲ့အဖွဲ့မှဓမ္မပူဇာ35000လှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာပြင်းဦးလွင်အနီးစခန်းဦးမင်းအောင်ဒေါ်တင်တင်မြအောင်ပန်းတိုင်ကိုပိုင်ထက်တန်းကျောင်းမိသားစုတို့မှသင်္ကန်းနဲ့ဓမ္မပူဇာ2သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာကျေးဇူးရှင်ဖခင်ကြီးဦးကျော်စိုးအားရည်စူး၍ဇနီးဒေါ်မြင့်မြင့်အင်းနဲ့တာသမီများဖြစ်ကြသည့်မက်ခင်တန်တာစိုးမက်ခင်တီတာစိုးနေကြီးစိုးနေဝင်းစိုးစိုးလဲလဲဖြူမိသားစုတို့မှသင်္ကန်းနဲ့ဓမ္မပူဇာ3သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ
ဓမ္မမိခင်ကြီးသုဓမ္မသင်္ကေဒေါ်အမာအားဦးထိပ်ထားလျက်အောင်သန္တနာပြုယောဂီများအဖွဲ့မှဓမ္မပူဇာလူတော်ငွေကျပ်3,200နဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဤလှူဒါန်းမှုဓမ္မပူဇာ3,600,000ကျပ်တို့ကိုအောင်သာသနာပြုယောဂီများအဖွဲ့မှလှူဒါန်းပေးရန်ဖြစ်ပါれခင်ဗျာထွန်းစော်မှသင်္ကန်းစက္ကလှူဒါန်းပေးရန်ဖြစ်ပါれခင်ဗျာကျေးဇူးရှင်ဆရာတော်ဘုရားဒီနေ့ညလှူဒါန်းမှုအစုစုတို့ကို32ပုံကျင်လည်ကုန်သောလူနတ်မြမာဝိနည်းသတ္တဝါပေါင်းတို့အားကုသိုလ်အမျှကိုစီရရှိကြစီရန်ရေဆက်သုံးချဝေမျှလိုကြသည်ဖြစ်ပါ၍ရေဆက်ချတရားချင်းမြတော်မူပါရန်ခြေတော်ဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဘုရားအာနုဆိုကြရှင်ဖေယအရှင်ဖေယဘုရားတပည့်တို့သည်ဘုရားတပည့်တော်တို့သည်ဓမ္မအတိညာဉ်ဓမ္မအတိညာဉ်ရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဉ်ဓမ္မအတိညာဉ်ရာရှိစေရန်ရာရှိစေရန်ရည်တန်ကြလျက်ရည်တန်ကြလျက်ဓမ္မသဘေဓမ္မသဘင်ဆင်းရဲခြင်းပါဆင်းရဲခြင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားလူတော်ကိုပြေလူကြပါကုန်၏ပြေလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယိုသေးလေးမြတ်စွာယိုသေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလေအာယုန်ထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုဓာတပဝိတုဓာတပဝိတုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုံးကြရသောအာထုပ်ပြုလုံးကြရသောတရားဟောရခြင်းတရားဟောရခြင်းဓမ္မတေသနာဓမ္မဒေသနာတရားနာရခြင်းတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုတရားတော်ကိုပေးလူရခြင်းပေးလူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုတရားတော်ကိုပူဇော်ရခြင်းပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရနာကုသိုလ်စေရနာဖျားပြတို့သည်ဖျားပြတို့သည်ဒုက္ခခတ်သိမ်းဒုက္ခခတ်သိမ်းချုပ်ငြိယမံချုပ်ငြိယမံမြတ်နိဗ္ဗာန်ဤမြတ်နိဗ္ဗာန်ဤအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာအရှင်ဖေယအရှင်ဖေယဤကောင်းမှုဤဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမစား၍ဆရာသမားမစား၍ကဘာသူကဘာသာကဘာသူကဘာသာလူနတ်မြမာလူနတ်မြမာသတ္တဝါများတို့အားသတ္တဝါများတို့အားအမြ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 ဝေငါပါကုန်ဤဝေငါပါကုန်ဤကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းဖြစ်ကြပါစေကုန်တည်းအာလုံးကြကြသမျှ
阿弥呀阿弥呀阿弥呀如罗母家巴公罗大主大主大主阿罗家家的弥呀阿弥呀阿弥呀阿弥呀如罗母家巴公罗大主大主大主阿罗家家的弥呀阿弥呀阿弥呀阿弥呀如罗母家巴公罗大主大主大主佛呀阿弥僧耶那的呀阿弥僧耶那当伽阿弥僧耶那ယရနာသုံးပါးဥထိတ်ထား၍သီလကုန်၊သမာဓိကုန်၊ပညာကုန်၊ဓမ္မကုန်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးပူဇော်ဖူးမြော်မှန်လျော့တဖန်ကြောကြရအောင်ခမညာ။ဩကာသ ဩကာသ ဩကာသ ကာယကံ ဝစီကံမနောကတပ္ပဒေါသခသိန်သောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖယားယရနာတရားယရနာတံဃာယရနာယရနာမြတ်သူမာတို့ကိုအယုအတိအလေးအမြလက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောပါဤရှင်ဘုရားတဗ္ဗတိယောဝိဝိဇန္တုသောကောရောကောဝိနတတုမာတိဘဝံတွန္တရာယသုခိတိကယူကောဘဝအဘိဝါဒနသီလိတနေသံဝုဒ္ဓပစာယိနောသတ္တရောဓမ္မဝဒန္တိအာယုဝန္နောဒုက္ခံပလံဤတဲ့ဆုနဲ့ပြည့်ရပါလို့ရှင်မြတ်ဖေဟာ